အင်းစိန်ကနာမည်ကျော်လူမိုက်ကြီးကျော်ဝင်းစိန်ဟာပြည်ခဲ့တဲ့တောက်ကြံလေးများသကောင်ရံကျော်လောက်မှာချင်းမနိုင်မြို့မှာအသက်ခံလိုက်ရတာဖြစ်ပါတယ်ကျော်ဝင်းစိန်ဟာဓာတ်ခုတ်တံရထိုးသွင်းတံရတွေနဲ့သေဆုံးခဲ့တာအားလုံးအသိပဲဖြစ်ပါတယ်ဆိုရှယ်မီဒီယာလူမှုကွန်ရက်တွေမှာလည်းအဲ့ဒီသတင်းကပြန့်နှံ့နေပါတယ်ကျော်ဝင်းစိန်ကိုဘယ်သူတတ်တာလဲကျော်ဝင်းစိန်တေကန်ဒီဗီဒီယိုဖိုင်တစ်ခုကလူမှုကွန်ရက်တွေမှာပြန့်နှံ့လို့နေပါတယ်ဒီဗီဒီယိုဖိုင်ကိုဘယ်သူကတင်လိုက်တာလဲတော့မသိဘူးဒါပေမဲ့တရားရဂန်တို့ကတော့တေးကြနေပါတယ်အနည်းဆုံးလူ9ယောက်10ယောက်လောက်ရှိတဲ့အုပ်စုတစုကတော်ဝင်းစိန်လို့ထင်ရတဲ့အင်ကြီးဖြူဝစ်ထားတဲ့လူရဲ့ခန္ဓာကိုယ်ကိုရေကြီးပေါ်ကိုဝုန်းဆိုပစ်ချလိုက်ပါတယ်အဲ့လူရဲ့ကြောကုန်မှလည်းဒဏ်ရာတစ်ချက်တွေကများစွာပါပြီးတော့သူတို့ချင်းချင်းပြောဆိုဆန်ကြားရပါတယ်ဗီဒီယိုဖိုင်ထဲမှာဆိုရင်6ချောင်းစီဆွဲပြီးခေါ်သွားအဲ့ဒါနဲ့ပဲ6ချောင်းစီကင်ပြီးတော့ကမ္ဘာပေါ်မှာမတည်မရှင်းဖြစ်နေတဲ့ကျော်ဝင်းစိန်ကိုတောက်လျှောက်ကြီးဆွဲလာပါလေကျုံကြီးလမ်းမှာပါအချိန်အားဖြစ်တော့ညဆန်လာရင်နဲ့တနိုင်ဝန်းကျင်လောက်တော့ထင်ရပါလေကျော်ဝင်းစိန်ရဲ့ဒီကန်ဒီဆဲဆဲကျမငင်းနဲ့အော်တန်ကြီးကတော့နားထောင်ရသူကျော်ဝင်းစိန်ဒီကန်ဒီအော်သွားတဲ့အတန်ကြီးပဲဖြစ်ပါလေအဲ့ဒါနဲ့လူ9ယောက်10ယောက်လောက်ပါတဲ့အဖွဲ့ဟာကျော်ဝင်းစိန်ကိုတတိယမှာပြစ်ချလိုက်ပါလေအဲ့နောက်လူတယောက်ဟာအရာတစ်ခုကိုကိုင်ရင်နဲ့လဲနေတဲ့ကျုံဝင်းစိန်နာကိုချင်းကတ်သွားပါတယ်ကျုံဝင်းစိန်ကိုတစ်ခုခုနဲ့ထိုးလိုက်ပုံရပါတယ်ဗီဒီယိုဖိုင်ထဲမှာပါဒီဗီဒီယိုကိုရိုက်တဲ့သူကတော့တော်တော်လေးကိုအန္တရာယ်ရှိတယ်လို့ပြောရမှာပါဒါပေမဲ့ဒီဗီဒီယိုကိုကြည့်ရတဲ့ပြည်သူတွေကတော့ဒီလိုမျိုးလောက်ရကိုဝိုင်းပြီးတော့ကဲ့ရဲ့ရှုံချဖို့နေနေတာသာကျုံဝင်းစိန်လိုရန်ကုန်မှာသူစီရလောကကိုနှစ်ပေါင်းများစွာလောက်ကန်နေသူတည်သွားတာဖြစ်တဲ့အတွက်ဝမ်းသာအားရနှစ်ထောင်အားရပျော်ကြားတဲ့ comment တွေများစွာတွေ့ရပါတယ်ကျုံးစိန်ဟာအသက်50ကျော်လူတစ်ယောက်ဖြစ်ပါလေသူဟာသပင်းရှိရှိနှကမ်းမွေးမုတ်စိတ်မွေးတွေနဲ့ခန္ဓာကိုယ်တောင့်တောင့်တင်းတင်းရက်မလိမ့်မမြင်အနေထားပါနာမည်ကျော်လူမိုက်ကျုံးစိန်ဟာနှစ်ပေါင်း80နီးပါထောင်တန်းချမှတ်ခံထားရသူဖြစ်ပါလေ။သူဟာထောင်မင်းသားလို့တင်စားရတော့အောင်ထောင်ထဲကိုဝင်ကြီးတကားထွက်ချင်းတလဲကျင်လည်ခဲ့သူပါ။ကျုံစင်ဟာရာဇဝတ်မှုပေါင်းများစွာမီးမတွက်နိုင်အောင်ရှိတဲ့သူပါ။လူသတ်မှုပရိမှုပြန်ပြီးဆွဲမှုလူရက်မှုနောက်ပြီးတော့လည်းရဲတပ်ဖွဲ့ဝင်တွေကိုပြန်ပြီးတော့ခုခံမှုဒီလိုမျိုးအမှုပေါင်းများစွာနဲ့နာမည်ကျော်ရင်တဲ့ကျော်ဝင်းစင်ကိုပြီးခဲ့တဲ့2016ခုနှစ်ကထောင်စင်နဲ့ထပ်မံချမှတ်ခဲ့ပါတယ်။ဒါပေမဲ့2021ခုနှစ်မှာတော့ကျော်ဝင်းစိန်ကိုလူငင်းချမ်းသာခွင့်နဲ့ပြန်လွှတ်ပေးခဲ့တာဖြစ်ပါလေ။အဲဒီနောက်ပိုင်းကျော်ဝင်းစိန်ဟာရွှေပြည်သားမှာနေထိုင်တယ်လို့သိရပါလေ။အင်းစိန်ရွှေပြည်သားကနလန်တကြောမှာတော့ကျော်ဝင်းစိန်တို့ညီကိုတွေဟာတကယ်နာမည်ကျော်တွေပါ။သူတော်ယုံလေးတော်မှာသူ့ရဲ့တချင်းထဲမှာကျော်ဝင်းစိန်နဲ့သူညီဆိုရင်ရှောင်ဆိုပြီးတော့တချင်းလှုပ်ဆိုးတာပါလေခုချိန်မှာတော့ရန်ကုန်လူမိုက်လောကရဲ့နာမည်ကျော်ထိပ်သီးကျော်ဝင်းစိန်ကတော့သူများတက်လို့တေရှာပြီပဲဖြစ်ပါတယ်လူမိုက်အချင်းချင်းကိုလူမိုက်ကပဲပြန်ပြီးတော့ရှင်းလာပါရန်ကုန်မြေရောက်လောကနဲ့ပတ်သက်ပြီးလိလာတုံးသက်သူတွေကတော့ကျော်ဝင်းစိန်ဟာအင်းစိန်ကနေကြီးမနိုင်ကိုနေချက်ဖို့အကျိုးပန်းကိုရတယ်လို့ဆိုပါတယ်ဒီလိုမျိုးသွားလို့ရာကကြည့်မလိုက်ခြေဆိုင်လူမိုက်ဖွဲ့ကရှင်းလိုက်ပုံရပါတယ်ဘယ်သူဘယ်ဝါလဲဆိုတာကတော့ဘယ်သူမှမသိပါဘူးတို့ကပြောတာကကျော်ဝင်းစိန်ဟာသူ့ရဲ့တပည့်လေးဦးနဲ့အတူကြည့်မလိုက်ကိုဝင်လာတဲ့အချိန်မှာဝိုင်းပြီးတော့ခုတ်ကြတယ်လို့ပြောပါတယ်နှစ်ဖက်အပြန်အလှန်ဓာတ်ခုတ်ပွဲဖြစ်တဲ့ပုံရပါတယ်တို့ကပြောတာတော့အဲ့လိုမဟုတ်ပါဘူးခုတ်တဲ့သူတွေကကျော်ဝင်းစိန်တယောက်တည်းကိုပဲအဓိကထားမဲခုတ်ပြီးတော့ကျန်တဲ့သူတပည့်တွေကိုတော့ပြန်လို့ပေးခဲ့တယ်လို့ဆိုပါတယ် TikTok ဗီဒီယိုတွေမှာကျုံဝင်းစိန်ကလည်းနာမည်ကြီးပါသူ့ရဲ့ဗီဒီယိုတွေကိုဝင်ကြည့်ရင်သိနိုင်ပါတယ်အဲ့ဒီဗီဒီယိုတွေမှာသူ့ရဲ့တပည့်တပန်ပေါင်းများစွာနဲ့ကြီးရှိသူပြည့်တတ်တွေလည်းများစွာရှိပါတယ်ဒါပေမဲ့ဒီလိုမျိုးဖြစ်တဲ့အချိန်မှာတော့သူတပည့်တွေကတယောက်မှမရှိပါဘူးဆရာဖြစ်သူကိုထားပြီးတော့ပဲအကုန်လုံးထွက်ပြေးသွားတာလား
ဒါမှမဟုတ်ကောင်းဖြိုခံရလို့ပဲပြီးတာလားအမတားလို့မန်လျှော့လိုက်တာလားတော့သိကြတော့မသိပါဘူးကျောင်းစိန်ဒီလိုမျိုးအသက်ခံရတဲ့အမှုကရန်ကုန်မှာတတလောပိုလေးတကြောကြောနဲ့နာမည်ကြီးနေတဲ့ကိစ္စပါတောင်ကြီးလမ်းမှာဖြစ်ခဲ့တာပါကြီးမလိုက်ကျောင်းကြီးလမ်းကတခေတ်တခါကဒူမိုက်လောကမှာကျင်းတဲ့ကျဆားရာအဓိကနေရာလေးဖြစ်ပါလေ ရန်ကုန်လူမိုက်လောကကသူမျိုးနဲ့သူရှိတာပါအဲ့ဒီနယ်မြေတွေကိုသူ့ပိုင်နဲ့သူကြော်လို့မရဘူးလို့ဆိုပါတယ်ကျောင်းဝင်းဆိုင်ဟာဒီလိုမျိုးနယ်မြေကျော်ဖို့စ조사လာလို့အသက်ခံရတယ်လို့ဆိုပြီးတော့ဒီလိုမျိုးသုံးသပ်တွေ့တွေ့လည်းရှိပါတယ်တချို့ကတော့အင်းစိန်လူမိုက်ဖွဲ့နဲ့ကြီးမနိုင်လူမိုက်ဖွဲ့တွေကြားမှာငွေကြေးကိစ္စအရှုပ်ရှင်းဖြစ်ရာကနေအင်းစိန်ကကျောင်းဝင်းဆိုင်ပါလာပြီးတော့
ချက်တွေရထွက်လာတဲ့သတင်းတွေပါနာမည်ကျော်အင်းစိန်လူမိုက်ကြီးကျော်ဝင်းစိန်ကတော့အသက်50ကျော်အရွယ်မှာပဲဘဝချုပ်ငြိမ်းသွားပြီဖြစ်ပါလေကျော်ဝင်းစိန်ဘလောက်မိုက်ခဲ့တယ်လဲကျော်ဝင်းစိန်ရဲ့အမှုတွေကိုပြန်ပြီးတော့လေ့လာကြည့်ရအောင်ဗျာကျော်ဝင်းစိန်ဟာတကယ်တော့အင်းစိန်မြို့နယ်မင်္ဂလာတုံအလုံမြို့နယ်တွေမှာလူသတ်မှုဓားမှုပြန်ပြီးဆွဲမှုရဲဘက်ပြေးမှုတွေနဲ့ထောင်တန်း65နှစ်ကျော်ကြာခံထားရတဲ့သူပါမုတ်ပလင်ကြောက်ထွက်လို့စကမ်းမှလည်းထွက်ပြေးခဲ့သူဖြစ်ပါတယ်ကျော်ဝင်းစိန်ဟာအင်းစိန်မြို့နယ်ဇာတိပါအဆိုပါမြို့နယ်မှာသူကဒဂွန်ဆိုင်လူမိုက်ပါလက်ရှိမှာရွှေပြည်သားမှာနေထိုင်ပါတယ်ကျော်ဝင်းစိန်ဟာတပည့်တပန်းပေါင်းများစွာလည်းသူ့မှာရှိပါတယ်သူဟာရန်ကုန်မြို့တွင်မွေးစေဝါရောင်းချမှုဓာတ်ကင်ဆောင်ခြင်းမတရားနှိပ်စက်ညှဉ်းပန်းမှုစတဲ့ရာဇဝတ်မှုတွေကိုတရားဝင်လိုင်စင်ရတဲ့လူမိုက်တယောက်လိုလောက်ကန်နေသူဖြစ်ပါတယ်ရဲဘက်ပြေးတရားခံပြေးကျော်ဝင်းစိန်ကိုပြီးခဲ့တဲ့2016ခုနှစ်ရွှေပြည်သားမြို့နယ်ချယ်ရီလမ်းမှာရှိတဲ့သူ့ရဲ့နေမှာအဲ့ဒီတုန်းကသူ့ရဲ့တပည့်ဖြစ်သူကပြောသေးတဲ့အတူတူဖမ်းဆီးရမိခဲ့ပြီးဒီပြစ်မှုတွေအပေါင်းဝင်စုစုပေါင်းထောင်တန်း85နှစ်ကျော်ချမှတ်ခံခဲ့ရပါတယ်ရာဇဝတ်မှုပေါင်းများစွာနဲ့ထောင်တန်း85နှစ်ကျော်ချမှတ်ခံထားရတဲ့ကျော်ဝင်းစိန်ဟာ2022ခုနှစ်မှာလူချင်းချမ်းသာခွင့်နဲ့လွတ်လာပါတယ်အဲ့ဒီနောက်ပိုင်းမှာတော့ကျော်ဝင်းစိန်ဟာသူ့ရဲ့အချိန်ကွာပို့ပြီးတော့ကြီးထွားလာပါတယ်ခန္ဓာကိုယ်အနှံ့တက်တူးတွေထိုးထားတဲ့ကျော်ဝင်းစိန်ရဲ့အမည်ရင်းကကျင်စိန်ဖြစ်ပြီးတော့သူထောင်မကြခင်ခုနှစ်တွေကအင်းစိန်မှာဒူမိုက်ဖြစ်နာမည်ကြီးသူပါလူရမှုဓမြမှုအာရမကျင်မှုပြန်မှုဆွဲမှုတွေနဲ့နှစ်ရှည်ထောင်ချခံရသူလည်းဖြစ်ပါတယ်ဒူမိုက်ကျော်ဝင်းစိန်မသေးဆုံးမီရပ်ပိုင်းအလိုကသူ့ရဲ့ TikTok အကောင့်မှာသူကကုံဆော့ကစားနေတဲ့ဗီဒီယိုရုပ်သံတစ်ခုကိုလည်းတင်ထားတာတွေ့ရပါတယ်ကျော်ဝင်းစိန်ဟာအခုတော့နေဝင်သွားပြီပဲဖြစ်ပါလေ။ကျော်ဝင်းစိန်တည်ဆုံသွားပြီဖြစ်ပေမဲ့ကျော်ဝင်းစိန်ဟာတပည့်တပန်းတွေများပြားသူညီကိုတွေရှေ့သူဖြစ်တဲ့အတွက်နောက်ဆက်တွဲရန်ကုန်မှာဒီထက်ပိုပြီးတော့လူမိုက်ဂိုင်းတွေကြားမှာဓာတ်ခုတ်ပွဲတွေ၊ရိုက်ပွဲတွေ၊တပ်ပွဲတွေဖြစ်လာမှာကိုရန်ကုန်မြို့ကလူတို့ကတော့တွေးပူထိတ်လန့်နေပါလေ။ဒီလိုမျိုးလက်စားချေမှုတွေကရန်ကုန်မှာဖြစ်မလာနိုင်ဘူးလို့ပြောလို့မရပါဘူး။ချင်းချင်းတော့ဖြစ်လာမှာပါလူမိုက်ဆိုတာကသူတို့ချင်းချင်းနေမည်လူပါတယ်လို့ရန်ကုန်မြေအောက်လောကမှာနှစ်ပေါင်းများစွာကျင်လည်ခဲ့သူတူကလည်းပြောပြခဲ့ပါတယ်